ကျွန်တော်ရဲ့မိတ်ဆွေတနင်္ဂနွေသားသမီးတွေအားလုံးမင်္ဂလာပါနော်တနင်္ဂနွေသားသမီးတွေအတွက်အပတ်စဉ်တောက်ကြနေညနေ6နာရီမှာသင်ပေးနေကြဖြစ်တဲ့ဒုက္ခကြေပွင့်တဲတော်နမိတ်ကိုတဲတော်ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်နော်ပြီးခဲ့တဲ့အပတ်တွေတုန်းကရေဘဲကူညီကယ်ဆယ်ရေးခရီးတွေပေါ့နော်သွားနေတဲ့အတွက်ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ခုနှစ်ရက်သားသမီးဟောသတန်းတွေကိုရိုက်ကူးဖို့အချိန်မရတဲ့အတွက်နော်တင်မပေးလိုက်ရပါဘူးဒီတစ်ပတ်မှာတော့မရရတဲ့အချိန်လေးတွေကိုကျွန်တော်စူးစမ်းပြီးတော့ရိုက်ကူးပြီးတော့ပြန်လည်ပြီးတော့တင်ပေးလိုက်ခြင်းဖြစ်ပါတယ်။ဟောသတန်းအစီအစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့မိတ်ဆွေတွေကိုပေါ့နော်အရေးကြီးတဲ့စကားလေးတစ်ခုပြောချင်ပါတယ်။အဲ့ဒါဘာလဲဆိုတော့ကျွန်တော်ရဲ့ဆရာဟိန်းတင်းစောဆိုတဲ့နာမည်နဲ့အကောင့်တူတွေပေအတူတွေဖွင့်ပြီးတော့ရေဘဲကူညီကယ်ဆယ်ရေးတို့အဘထွက်ပွဲတို့အဲ့ဒီအတွက်အလှူခံနေတဲ့ပို့တွေကိုတွေ့ရပါတယ်နော်။ကျွန်တော်ဆရာဟိန်းတင်းစောကဘယ်တော့ငါမှဘသူစီရမှာဘာကြောင်းနဲ့မှအလှခံခြင်းမရှိပါဘူးကျွန်တော်ရဲ့မိတ်ဆွေတွေအလိန်ခံရခြင်းဆိုတဲ့ဘေးကနေပြီးတော့ဝေးအောင်ပေါ့နော်တတ်နိုင်သလောက်သတိထားကြဖို့ဒါအကြံပေးခြင်းပါတယ်နောက်တစ်ခုကကျွန်တော်က Facebook Messenger တွေ Page Messenger တွေ TikTok Messenger တွေကနေပြီးတော့ဘေးရင်မဟောပါဘူးစာမရေးပါဘူးတကားလာမပြောပါဘူးနော်အဲ့တော့အဲ့လိုမျိုးတွေလာပြောပြီဆိုရင်လည်းဒါကိုယ်လာပြီးလိန်နေပြီလို့ဒါအကောင့်တူတွေကလိန်နေပြီလို့ဒါသဘောထားပါနော်အဲ့တော့ကျွန်တော်ဒီမှာဗေဒင်မဲကျင်တဲ့မိတ်ဆွေတွေက39992029ဆိုတဲ့ဖုန်းနံပါတ်ရဲ့39943921131ဆိုတဲ့ဖုန်းနံပါတ်ရဲ့အဲ့ဖုန်းနံပါတ်နှလုံးမှာ Viber ရှိပါတယ်အဲ့ Viber နေပြီးတော့ဒါစာရေးသားပြီးတော့ဆက်သွယ်ပြီးတော့ဗေဒင်မဲများနိုင်ပါတယ်ဒါဒီဟောသနာပိုင်းလေးကိုကြည့်ကြတယ်ကျွန်တော်ရဲ့မိတ်ဆွေတွေပေါ့နော်မိမိတို့မှာအခက်အခဲတစုံတရာရှိနေမဲ့ဖြစ်ဖြစ်ဒါမှမဟုတ်ဆိုရင်ကိုယ်မှာဖြစ်မြောက်နေတဲ့ကိစ္စတွေဖြစ်ထွန်းနေတဲ့ကိစ္စတွေအောင်မြင်နေတဲ့ကိစ္စတွေရှိနေမဲ့ဖြစ်ဖြစ်ဒီဗီဒီယိုပိုင်းလေးရဲ့အောက်ကကွန်မန့်ပေါ့လေးထဲမှာကိုယ်ဖြစ်ချင်တာလေးတွေကိုဆူတောင်းစကားလေးရေးထားပြီးခဲ့ကြပါကျွန်တော်ရဲ့မိတ်ဆွေတွေအတွက်ကိုစားရတဲ့ဟာပြုလုပ်ပြီးတော့အဲ့ဒီကွန်မန့်တွေကိုဖတ်ပြီးတော့တူးချင်းတယောက်ချင်းလိုက်ဆူတောင်းမေတ္တာပို့သပေးမှာဖြစ်ပါတယ်နော်အဲ့တော့ပထမဆုံးကျွန်တော်တနင်္ဂနွေသားသမီးတွေအတွက်တဲတော်နမိတ်ကိုစတင်ပြီးတော့ဖတ်ကြားပေးမှာဖြစ်ပါတယ်တနင်္ဂနွေသားသမီးတွေအတွက်ကြာလာတဲ့တဲတော်နမိတ်ကကြတော့ကျယ်ပွင့်ခုနှစ်ပွင့်ဆိုတဲ့တဲတော်နမိတ်ဖြစ်ပါတယ်အဲ့တော့ကျယ်ပွင့်ခုနှစ်ပွင့်ရဲ့အဓိပ္ပာယ်ကဘာကိုညွှန်ပြတာလဲဆိုတော့ကျယ်ပွင့်ခုနှစ်ပွင့်အပင်တွေကနေပြီးတော့ကျယ်ပွင့်တွေဖြစ်ထွန်းနေတဲ့အောင်မြင်နေတယ်ပေါ့နော်ဘေးမှာကတော့လူတစ်ယောက်ကဒီတောင်ပွဲတစ်ချောင်းကိုအားပြုပြီးတော့မတ်တပ်ရနေတဲ့နမိတ်ဖြစ်ပါတယ်ဒါဘာနမိတ်ဖြစ်တာလဲဆိုတော့ကြီးထွားခြင်းတွေတိုးတက်ခြင်းတွေဖြစ်ထွန်းခြင်းတွေအောင်မြင်ခြင်းတွေကိုညွှန်ပြတဲ့နမိတ်ဖြစ်ပါအဲ့တော့တစ်ဖက်ကအနေနဲ့တနင်္ဂနွေသားသမီးတွေကမိမိတို့ရဲ့စီးပွားရေးနဲ့ပတ်သက်တဲ့ကိစ္စတွေမိမိတို့ရဲ့အလုံးနဲ့ပတ်သက်တဲ့ကိစ္စတွေမိမိတို့ရည်ရွယ်ထားတဲ့ကိစ္စကြီးမားတာတဲ့ကိစ္စစ조사အထောက်အထားတဲ့ကိစ္စတွေဟာပြေကြပေါင်းဖြစ်မြောက်တတ်တဲ့အချိန်အောင်မြင်တတ်တဲ့အချိန်ဖြစ်ပါအဲ့တော့ကိုယ်လုပ်နေတဲ့အလုပ်တွေမဖြစ်ဘူးလားဖြစ်မလားဒီကာလမှာဖြစ်နိုင်မဖြစ်နိုင်ဆိုရင်ပြေကြပေါင်းဖြစ်နိုင်တာပေါ့အောင်မြင်နိုင်လားမအောင်မြင်နိုင်ဘူးလားဆိုရင်လည်းဒါကြောင့်အောင်မြင်နိုင်တဲ့အချိန်ကာလဖြစ်တယ်။အဲ့တော့အလုပ်တွေအောင်မြင်နိုင်တယ်၊ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေဖြစ်ထွန်းနိုင်တဲ့အချိန်ဖြစ်တယ်။အဲကုမ္ပဏီလုပ်ငန်းတွေကြိုးစားအားထုတ်ပြီးတော့အောင်မြင်နိုင်တဲ့အချိန်ကာလဖြစ်တယ်။အစိုးရဌာနတွေမှာဆိုရင်လည်းရာထူးတိုးခြင်း၊လသာတိုးခြင်း၊နေရာကောင်းရာချင်းတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်တယ်။အဲ့တော့တဲတော်နမိတ်အရဆိုရင်တော့ဒါကြောင့်ဒါကိုကြိုးစားရင်ကြိုးစားသလောက်အောင်မြင်တဲ့အချိန်ပေါ့။နော်ကိုယ့်ရဲ့ဇွဲလုံးလာဝရိယရဲ့အကျိုးကျေးဇူးကိုပြန်ပြီးတော့ခံစားရတတ်တဲ့အချိန်မျိုးဖြစ်တတ်တယ်။ဒါတစ်ဖက်ကကောင်းတဲ့အချက်ပေါ့နော်။နောက်တစ်ချက်ကကြတော့တနင်္ဂနွေသားသမီးတွေရတဲ့ဒီကာလမှာနံပါတ်1ကအလုပ်ပင်ပန်းတဲ့အတန်ကိုခံရတတ်တယ်။အဲ့တော့အလုပ်တွေနေ့မနာညမနာကိုယ်ကစူးစမ်းပြီးတော့ရုန်းကန်ပြီးတော့အားထုတ်တဲ့အတွက်အလုပ်နဲ့ပတ်သက်ပြီးတော့ပင်ပန်းတဲ့ဒဏ်ပေါ့နော်ခံရတတ်တယ်။ကုမ္ပဏီလုပ်တွေမှာဆိုရင်ကိုယ့်ရဲ့လုပ်ဖို့ကံပတ်တွေကအလုံနာတဲ့အတွက်ကွာသူတို့တာဝန်တွေပါရောပြီးတော့ထမ်းရွက်ရတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်တယ်။အဲနောက်အစိုးရဝန်ထမ်းတွေဆိုရင်လည်းပဲဌာနအလုပ်တွေကိုကိုယ်တယောက်တည်းပဲတာဝန်ယူပြီးတော့ဖြည့်ဆင်းနေရတတ်တယ်၊လုပ်ကိုင်နေရတတ်တယ်၊စောင့်ရွက်နေရတတ်တဲ့အချိန်ကာလမျိုးဖြစ်တဲ့အတွက်အလုပ်နဲ့ပတ်သက်ရင်စိတ်မောလူမောဖြစ်ရတတ်တယ်၊စိတ်ဆင်းရဲစရာလေးတွေကြုံရတတ်တယ်။နံပါတ်1ကကိုယ့်ရဲ့ဇွဲလုံးလာဝရိယနဲ့ကိုယ်ကြိုးစားအားထုတ်တာအောင်မြင်မှုရတာတော့တစ်ပိုင်းပေါ့နော်။နောက်တစ်ပိုင်းကတော့အလုပ်ကိုင်နေတဲ့ပတ်သက်အနှဲငယ်ပေါ့။သင်္ကောမူလေးတွေကြံ့ကြမှုလေးတွေကြုံရတတ်တယ်မဖြစ်ဘူးလားဖြစ်လားဆိုရင်ဖြစ်တယ်မအောင်မြင်ဘူးလားအောင်မြင်မလားဆိုရင်အောင်မြင်တယ်ဒါပေမဲ့နည်းနည်းပါးပါးတော့သင်္ကောကြံ့ကြမှုလေးတွေကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်တယ်အဲ့တော့စိတ်ရှည်ရှည်နဲ့
ဇွဲကောင်းကောင်းနဲ့ကြိုးစားမှအောင်မြင်တတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်တနင်္ဂနွေသားသမီးတွေဒီကာလမှာကိုကဇွဲလုံးလာဝရိယနဲ့အပတ်တကုတ်စ조사ပြီးတော့ရလာတဲ့အောင်မြင်မှုကိုသူများကခံစားသွားရတာမျိုးတွေဖြစ်တတ်တယ်ပေါ့နော်အဲ့ဒါလေးတော့သတိထားပါဦးအလုပ်ထဲမှာဆိုရင်လည်းကိုက조사တယ်ပြီးတော့နာမည်ကောင်းရတော့သူများကရသွားတယ်အဲ့တော့ဝန်ထမ်းတွေဆိုရင်လည်းပဲအလုပ်ထဲမှာကိုက조사တယ်နော်조사တယ်တော်တော်လေး조사တယ်조사ပြီးတော့တကယ်တကယ်အောင်မြင်သွားတဲ့အခါကျတော့သူများအောင်မြင်သွားတာမျိုးတွေဖြစ်တတ်တယ်ဒါကြောင့်မလို့ကိုယ့်ရဲ့조사မှုနဲ့ကိုယ့်ရဲ့조사အထောက်မှုရဲ့ရလက်ကိုသူများကခံစားသွားရတာမျိုးတွေဖြစ်တတ်တာကိုသတိထားပါနောက်တစ်ခုကကျွန်တော်လူမှုရေးနဲ့ပတ်သက်တဲ့ကဏ္ဍတွေမှာဆိုရင်နီးရက်နဲ့ဝေးနေတာတို့အဲ့လိုမျိုးလေးတွေဖြစ်တတ်တယ်အဲ့တော့တနင်္ဂနွေသားသမီးတွေကအတွေ့အကြုံငါနေပြီးတော့သင်္ကန်းစာယူရမယ့်အချိန်ကာလဖြစ်တယ်အဲ့တော့ကိုယ့်ဘဝမှာကိုယ့်ရဲ့အလုပ်နဲ့ပတ်သက်တဲ့ကိစ္စတွေဇွဲလုံးလာဝတိရနဲ့ကိုယ်စ조사အားထုတ်ပြီးတော့ရတဲ့အလုပ်တွေကိုပြန်လည်ပြီးတော့နော်ဝေဖန်ပါစဉ်းစားပါသုံးဖြတ်ပါသုံးသပ်ပါကိုယ့်ရဲ့အားသာတဲ့အာဏာချက်တွေကိုပြန်ပြီးတော့သုံးသပ်ပြီးတော့မှကျိုးစားအားထုတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့ဒီကာလမှာကျွန်တော်တို့တနင်္ဂနွေသားသမီးတွေကအဲသူတစ်ပါးတို့မိတ်ဆွေကောင်းတွေဆရာသမားကောင်းတွေအကြံကောင်းညံကောင်းတွေကိုလည်းတတ်နိုင်သလောက်လက်ခံကျိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဇွဲကောင်းကောင်းနဲ့ကျိုးစားပါအမွေတွေပါတွေရတတ်ပါတယ်နောက်ဆွေမျိုးသားချင်းတွေအကြီးအကဲတွေအထောက်ပံ့ကောင်းတွေရတတ်တယ်နောက်ဆွေမျိုးသားချင်းတွေနဲ့ပူတွဲပေါင်းဆက်ပြီးတော့လောက်ကင်ဆောင်ရွက်ပြီးတော့အောင်မြင်မှုမျိုးရတာမျိုးတွေရတတ်ပါတယ်လူမှုရေးနဲ့ပတ်သက်ရင်တော့နည်းနည်းအတိုက်ခံလေးတွေကြုံတတ်တယ်။နောက်ငွေကြေးနဲ့ပတ်သက်ပြီးတော့ကိုစိုးရင်ပူပန်နေပေမဲ့လည်းအဆင်ပြေသွားတာမျိုးတွေဖြစ်တတ်တယ်။ကျန်းမာရေးနဲ့ပတ်သက်ရင်တော့စိုးစိုးရွားရွားအညံ့ခိုက်တွေကြီးကြီးမားမားအညံ့ခိုက်တွေမရှိပါဘူး။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ကိုစတင်မဲ့ဆောင်းပွဲကိစ္စ၊ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအကျိုးပေးပြီးတော့ကံကောင်းပြီးတော့အောင်မြင်ဖို့ရှိပါတယ်။နောက်အခြေအနေရေးနဲ့ပတ်သက်ရင်တော့အဲသူကခွက်ဖလားထဲမှာငားဝင်နေတဲ့နမိတ်ဖြစ်တယ်စိတ်ချမ်းသာပျော်ရွှင်ရခြင်းတွေကြုံတွေ့ရတတ်တယ်။အဲ့တော့အခြေအနေနဲ့ပတ်သက်ရင်လည်းစိတ်ချမ်းသာပျော်ရွှင်ရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါလေ။အဲ့တော့ကျန်းမာရေးနဲ့ပတ်သက်ရင်တော့နှလုံးအားနည်းတာတို့နှလုံးအောင့်တာမျိုးလေးတွေဖြစ်တတ်တယ်။အဲ့တော့ဒီကာလမှာကျွန်တော်တို့ကျယ်ပွင့်ခုနှစ်ပွင့်ဆိုတဲ့နမိတ်ကြတာပေါ့နော်။အဲ့တော့အောင်မြင်ခြင်းတွေနဲ့အလုပ်ပင်ပန်းခြင်းတွေနဲ့ဒွန်တွဲနေတဲ့အချိန်ကာလလို့ပြောမှဆိုရင်လည်းမမှားပါဘူးနော်။အဲ့တော့တနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းကိုပြောပါစို့ရင်အစိမ်းရောင်ကောင်းပါလေအဲ့တော့အကြောင်းတိကံကိစ္စရှိတဲ့အခါအစိမ်းရောင်လေးတွေဝတ်ပါဆောင်းပါနောက်ထီတော်တာတွေကံစမ်းမဲ့တို့တာတွေဝါသနာပါတဲ့တနင်္ဂနွေသားသမီးတွေအတွက်ခုနှစ်ကဏ္ဍများများပါတဲ့နံပါတ်တွေရှာပြီးတော့ထုတ်ပါတက်ကြီးရွယ်ဦးတွေကိုပဲဖြစ်ဖြစ်အဘဘိုးဘိုးအောင်တို့ဘိုးမင်းအောင်တို့ကိုပဲဖြစ်ဖြစ်တောင်းဝေးလှူပြီးတော့ဆူတောင်းလိုက်ပါအညာအခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဇန္နာရရှိသွားစေမှာဖြစ်ပါတယ်နော်အဲ့တနင်္ဂနွေသားသမီးတွေအတွက်ကျွန်တော်ဟောသကန်းစီစဉ်လေးစပါမယ်တနင်္လာသားသမီးတွေကဒီကာလမှာကျွန်တော်တို့ကြာလာတဲ့တေရောနမိတ်ကကြာတော့ကျယ်ပွင့်နမိတ်ပေါ့နော်ကျယ်ပွင့်လူလင်းတဲ့လူလင်းတူဟာကျယ်ပွင့်ကိုတက်ဆောင်ပြီးတော့နမိတ်ဖြစ်ပါတယ်အဲ့တော့မြင်းနမိတ်ပေါ့ဒါကြောင့်တနင်္လာသားသမီးတွေကဒီကာလမှာခရီးနဲ့ပတ်သက်တဲ့ကိစ္စအောင်မြင်မှုရတတ်ပါတယ်ခရီးသွားဖို့ကိစ္စအတွက်စ조사နေတယ်အားထုတ်နေတယ်တနင်္လာသားသမီးတွေအတွက်ဇတင်းကောင်းကြရခြင်းတွေထူးထူးခြားခြားခက်ခဲနေတဲ့ခရီးတွေပြင်းမြောက်သွားတယ်ပြစ်ထွန်းသွားတယ်အောင်မြင်သွားတာမျိုးတွေကြုံရတတ်ပါကုန်းလန်ခရီးနဲ့ပတ်သက်ရင်အထူးအကျိုးပေးတတ်ပါအဲ့တော့ခရီးသွားဖို့အတွက်ရည်ရွယ်နေတဲ့ရည်မှန်းနေတဲ့ကြံစည်နေတဲ့စ조사အားထုတ်နေတဲ့တနင်္လာသားသမီးတွေဆိုရင်ဒီကလမှာအထူးကောင်းပါနမနစ်ကကျယ်ပွင့်နမိတ်ဖြစ်တယ်ကျယ်ပွင့်နမိတ်ဖြစ်တဲ့အတွက်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအခြေအနေကောင်းနိုင်ပါတယ်အဲ့တော့ကိုကငွေကြေးရှာဖွေနေတယ်ဆိုရင်အောင်မြင်မှုရတတ်တယ်ငွေကြေးနဲ့ပတ်သက်ပြီးတော့အဆင်ပြေဖို့စ조사နေတယ်အားထုတ်နေတယ်ဆိုရင်အကျိုးပေးတတ်တယ်၊ကောင်းကောင်းတတ်တယ်၊အဆင်ပြေတတ်တယ်။ရရကြီးတဲ့ငွေတွေရဖို့အတွက်ပေးရကြီးတဲ့ငွေတွေပေးဖို့အတွက်ငွေချင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါ။အဲ့တော့ဒီကာလမှာတနင်္လာသားသမီးတွေအတွက်ထူးခြားချက်နှစ်ချက်ရှိတာပါเนาะ။တစ်ချက်ကတော့ခရီးနဲ့ပတ်သက်တဲ့ကိစ္စတွေအင်မတန်ကောင်းတယ်။နံပါတ်၄ချက်ကတော့ငွေချင်းနဲ့ပတ်သက်ပြီးတော့အင်မတန်မှကောင်းတယ်။နံပါတ်၃ကစွန့်စားစရာမလိုဘဲနဲ့ဖြည်းဖြည်းမှန်မှန်လှုပ်ခြင်းအပြင်အောင်မြင်မှုရတတ်ပါမစွန်စားနဲ့စွန်စားစရာမလိုเนาะစွန်စားဖို့အတွက်လည်းမစင်စားနဲ့စွန်စားမဲ့အလုပ်တွေဆိုရင်လည်းပဲမလုပ်နဲ့ကိုယ့်ရဲ့အလုပ်ကလေးတွေကိုပုံမှန်အတိုင်းလေးပဲဖြည်းဖြည်းစစ်စစ်တက်တောင်တက်တာလုပ်ကင်သွားမယ်ဆိုရင်အောင်မြင်မှုရတတ်တယ်အဲ့တော့စွန်စားစရာမလိုဖြည်းဖြည်းမှန်မှန်လုပ်ကင်ခြင်းအပြင်စ조사အားထုတ်ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နောက်နိုင်မလားရှုံးမလားเนาะမတိကြမရေရာပြီးတော့ကြောက်တဲ့ကိုခုံချရမယ်အလုံမျိုးတွေစွန့်စားရမယ်အလုံမျိုးတွေဆိုရင်တော့တနင်္လာသားသမီးတွေကမလုပ်တင်ပါဘူးเนา
Now, digala ma memyo le me ne ubre ne nyi zon ne alou de o lou mi tat par le ubre ne nyi zon ne alou de o shao ma now ye ro long gan ne ye jwe long gan na khu chi de so yin ye che long gan o adika tha pi lo ti sao tin ne chin ga la myo phit par le alou gan ni ne pat de yin ko bai long gan ni ko bai si bwa ye long gan ni ngwe che ne pat de de long gan ni khyi ne pat de de long gan ni ma အင်္ဂလမကံကောင်းပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။နောက်တစ်ခုကမြင်းစည်းရမက်တယောက်ကကျယ်ပွင့်ကိုတည်ဆောင်လာတဲ့နမိတ်ဖြစ်တဲ့အတွက်အလိုလိုနည်းနဲ့လက်ဝင်နေတတ်တယ်။အလိုလိုနည်းနဲ့လက်ရှင်နေတတ်တယ်။လုပ်ငန်းဆောင်တာတွေမှာအောင်မြင်နေတတ်တဲ့အချိန်ကာလဖြစ်တယ်။ကိုကဇွတ်တရုတ်မလုံးနဲ့၊ဇွတ်တိုးမလုံးနဲ့၊လောင်းကစားနဲ့ပတ်သက်တာတွေမလုံးနဲ့၊ဖြန့်လန်းစည်းပွားရေးပါတွေမလုံးရင်ရပါပြီနော်။နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့ငွေကုန်ကြီးကြများတတ်တယ်ဆွေမျိုးသားချင်းတွေရဲ့အမှုကိစ္စတွေကိုလိုက်ပါပြီးတော့တာဝန်ယူပြီးတော့လှုပ်ဆောင်ပေးနေရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်တယ်။နောက်လူမှုရေးနဲ့ပတ်သက်ရင်တော့ကိုယ်အင်မရမယုံကြည်တယ်လေးစားတယ်မိတ်ဆွေတွေအပေါင်းအသင်းတွေတကယ်ချင်းတွေကကိုယ်ကိုစွန့်ခွာသွားတာမျိုးတွေဖြစ်တတ်တယ်။နောက်စီးပွားရေးနဲ့ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကိုယ်ကလက်ဝင်တယ်လက်ရှင်တယ်ငွေကန်ကောင်းတာမှန်ပေမဲ့ကိုယ်ကိုယ်တိုင်ကလည်းငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေကိုစိတ်မဝင်စားသလိုဖြစ်နေတတ်တယ်။နံပါတ်3ချက်ကကျမ်းမာရေးပေါ့နော်ကျမ်းမာရေးနဲ့ပတ်သက်ရင်တော့စိုးစိုးရွားရွားအញ្ញံအခိုက်ကြီးကြီးမားမားမရှိဘူးပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်အခြေအနေရေးနဲ့ပတ်သက်တဲ့ကံတရာမှာကြတော့တိမ်တိုက်တွေထွက်လာတဲ့လက်ကနေပြီးတော့ကျယ်ပွင့်တွေတည်ဆောင်ပြီးတော့ပေးတယ်သင်္ကေတနမိတ်ဖြစ်ပါတယ်။အဲတော့ကနေ့လာသားသမီးတွေရဲ့အခြေအနေနဲ့ပတ်သက်တဲ့ကံတရာကောင်းတယ်အိမ်တော်ရေးနဲ့ပတ်သက်တဲ့ကံတရာကောင်းတယ်ကိုချစ်သူကိုအိမ်တော်ဘက်ကနေပြီးတော့ကံကောင်းခြင်းတွေစိတ်ချမ်းသာရခြင်းတွေစိတ်ပျော်ချင်ရခြင်းတွေတည်ဆောင်လာမဲ့အချိန်ကာလမျိုးဖြစ်ပါလေနော်အဲ့ဒါတင်းလာသားသမီးတွေအတွက်တပတ်တာကာလမှာကျွံတွေ့ရမဲ့ကံကြမ္မာအဆိုးကောင်းတွေကိုတဲတော့ကခုနှစ်ကချပြီးတော့ကျွန်တော်ဖတ်ကြားပေးခြင်းဖြစ်ပါတယ်ဒါကြောင့်လို့တင်းလာသားသမီးတွေဒီကာလမှာစီးပွားရေးလုပ်ဖို့တွေအလောက်ကန်တွေလုပ်ဖို့တွေအကြံစီတွေလုပ်ဖို့အတွက်ဒီဟောဒရန်ပိုင်းလေးတွေကိုကြည့်ပြီးတော့ဆုံးဖြတ်မယ်တင်းလာသားသမီးတွေဆိုရင်အင်္ဂါမှာလုပ်တင်ပါတယ်ခရီးနဲ့ပတ်သက်တဲ့ကိစ္စတွေငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်ပို့မှုပြီးတော့လှုပ်တင်ပါတယ်။စွန်သားမဲ့အလုပ်လောင်းကစားအလုပ်တွေဆိုရင်တော့ရှောင်းတင်ပါတယ်နော်။တင်းလာသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းစေတဲ့အကြောင်းဆိုရင်အစိမ်းရောင်နဲ့အနီရောင်နဲ့ကောင်းပါတယ်။ထီထိုးတာတွေကံသမဲ့တို့တွေဝါသနာပါတဲ့တင်းလာသားသမီးတွေဆိုရင်ကျွန်တော်တို့တေကနန်းများများပါတဲ့နံပါတ်တွေရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုသာသနာလန်ဆယ်လက်ကတ်လို့ပူဇော်ပြီးတော့ဆုတောင်းပါပါနော်။ကျွန်တော်တို့ဖရာသောင်းတန်းတွေပါဒီမှာဝယ်လို့ရပါတယ်။သာသနာလန်လို့မေးပြီးတော့ဝယ်လို့ရ။အဲ့ဒီသာသနာလန်ဆယ်လက်ကိုမေးပြီးတော့ဝယ်ပြီးတော့မြတ်စွာဘုရားလှူဒန်းမှာတင်းနှလာသားသမီးတွေကြုံတွေ့ရမယ်မကောင်းတဲ့ကံစားတာအညာခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်တင်းနှလာသားသမီးကျွန်တော်ရဲ့မိတ်ဆွေများကိုယ်ကြီးချမ်းသာခြင်းစိတ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလိုရာဆန္ဒတစ်လုံးတစ်ပါးလည်းရရှိနိုင်ကြပါစေကျန်းနေအောင်လို့စောင့်နိုင်မြောက်ကြပါစေလို့အားလုံးကိုသုတောင်းမြတ်တာများလိုက်လိုက်လည်းလည်းပို့သပေးလိုက်ရပါတယ်နော်အင်္ဂါသားသမီးတွေအတွက်ကြာလာတဲ့ဒေရောနမိတ်ကခွဲပလား၃လုံးကိုကင်မြောက်ပြီးတော့အောင်ပွဲခံနေတဲ့နမိတ်ဖြစ်ပါတယ်။နမိတ်တဲ့မှာတို့ရာအမျိုးသမီး၃ယောက်ကခွဲပလားတွေကိုကင်မြောက်ပြီးတော့အောင်ပွဲခံတဲ့နမိတ်ဖြစ်ပါတယ်။ဒီနမိတ်ကဘာကိုညွှန်ပြတာလဲဆိုပူပေါင်းဆောင်ရွက်ပြီးတော့အကျိုးအမြတ်ရလာကိုညွှန်ပြတဲ့နမိတ်ဖြစ်ပါတယ်။အဲ့တော့ဒီကလမှာဒီနမိတ်ကိုအကျဉ်းချင်းအပြင်အင်္ဂါသားသမီးတွေဟာစက်တူလုပ်ငန်းတွေ၊ဆေးရလုပ်ငန်းတွေ၊ပူးတွဲပေါင်းသက်လုပ်ငန်းတွေမှာအထူးအကျိုးပေးပြီးတော့ကံကောင်းတတ်တဲ့အောင်မြင်တတ်တဲ့အချိန်ကာလဖြစ်တယ်။တော့ခပလာသုံးလုံးကိုင်မြောက်ထားတဲ့နမိတ်ဖြစ်တဲ့အတွက်တကူကောင်းမဆန်နဲ့အတ္တမကြီးနဲ့တူကောင်းတယောက်ကောင်းမလုံးနဲ့လူတွေနဲ့လူတွေကိုစီးယုံပြီးတော့မှအောင်မြင်အောင်လုပ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့အလုပ်ထဲမှာဆိုရင်လည်းပဲကိုယ့်ရဲ့လုံးပေါ်ကိုင်ဘက်တွေကိုတတ်နိုင်သလောက်အဆင်ပြေအောင်ကြိုးစားပါတိုင်ပင်ပြီးတော့လုပ်တင်ပါပဲ။နောက်ဝန်ထမ်းလုပ်တယ်ဆိုရင်လည်းပဲကိုယ်တယောက်တည်းအောင်မြင်အောင်လုပ်လို့မရဘူး။ကိုယ်ဝိုင်းဝန်းပြီးတော့ကူညီပေးမယ်ထောက်ပံ့ပေးမယ်မိတ်ဆွေတွေလုံးပေါ်ကိုင်ဘက်တွေလိုပါတယ်။တယောက်ငယ်သားတွေလိုပါတယ်။ဆရာသမားလိုပုံကိုယ်တွေလိုပါတယ်အားလုံးကပူးပေါင်းဆောင်ရွက်ပြီးတော့ဒါအောင်မြင်မှုရအောင်ကြိုးစားအားထုတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့အင်္ဂါသားသမီးတွေဟာစက်တူလုပ်ငန်းဆရာလုပ်ငန်းတွေအောင်မြင်တတ်တယ်နောက်လူအများနဲ့ပူးတွဲပေါင်းစပ်ပြီးလုပ်ကံရတဲ့အလုပ်တွေမှာထူးထူးခြားခြားအကျိုးပေးတတ်တယ်ကံကောင်းတတ်တယ်အဆင်ပြေတတ်တယ်တကူကောင်းတယောက်ကောင်းလိုအပ်မဲ့အလုပ်တွေအတ္တကြီးမဲ့အလုပ်တွေတကူကောင်းဆန်မဲ့အလုပ်တွေဆိုရင်သတိထားပြီးတော့ရှောင်ကျဉ်သင့်တယ်ပေါ့အဲ့တော့ဒီကာလမှာကျွန်တော်တို့ခွဲပလားတွေရဲ့နမိတ်ကလက်ဝင်ခြင်းလက်ရွှင်ခြင်းကံကောင်းခြင်းတွေကိုညွှန်ပြတဲ့နမိတ်ဖြစ်ပါတယ်။အဲ့တော့အင်္ဂါသားသမီးတွေဟာအလိုလိုနေနဲ့လက်လာပါတွေဝင်နေတတ်တယ်။မမျှော်လင့်မဲ့နဲ့ထီပေါက်သလိုငွေစုလိုက်ပြန်လိုက်ရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်စိုက်ပျိုးရေးနဲ့ပတ်သက်ပြီးတော့စိုက်ပျိုးရေးလုပ်ငန်းတွေ
ဒီနံစိုက်ပျိုးရေးလုပ်ငန်းတွေမှာဖြစ်ထွန်းအောင်မြင်တတ်တယ်။နောက်စိုက်ပျိုးရေးစေးဆိုင်လိုဟာမျိုးတွေ။နောက်မြေဩဇာရောင်းတာတို့စိုက်ပျိုးရေးနဲ့ဆက်ဆက်တဲ့ပစ္စည်းရောင်းဝယ်တဲ့လုပ်ငန်းတွေမှာတူတူများများအကျိုးပေးတတ်တယ်အောင်မြင်တတ်တယ်ကံကောင်းတယ်။အဲ့တော့ဒီဗီဒီယိုပိုင်းကိုကြည့်ရှုနေကြတဲ့အင်္ဂါသားသမီးတွေမှာတချို့ကကျွန်တော်ရဲ့ဗီဒီယိုပိုင်းလေးကိုကြည့်ပြီးတော့
ာကောင်းပါနော်အင်ပရာမကောင်းပါတယ်နော်စီးပွားရေးနဲ့ပတ်သက်တဲ့အလုပ်နော်အဖျော်ရေးရမကလုပ်ငန်းတွေစက်တူဆရာလုပ်ငန်းတွေဥတွဲပေါင်းဆက်လုပ်ငန်းတွေစိုက်ပျိုးရေးနဲ့ဆက်ဆက်တဲ့ပစ္စည်းနဲ့ပတ်သက်တဲ့လုပ်ငန်းတွေအတွက်လုံးတဲ့မလုံးတဲ့ဒီဗီဒီယိုဘိုင်းကိုကြည့်ပြီးတော့ဆုံးဖြတ်မယ်ဆိုရင်တော့လုံးတဲ့တယ်လို့ပြောမှာဖြစ်ပါတယ်စက်တူလုပ်ဖို့ဆုံးဖြတ်ချက်ချဖို့ခဲရင်နေတဲ့ကိစ္စဆိုရင်အောင်မြင်တတ်တယ်။နောက်လူအများနဲ့ပူးတွဲပေါင်းဆက်ပြီးတော့လုပ်ကင်မှုကိစ္စတွေအတွက်စ조사အထုတ်နေတယ်ဆိုရင်လည်းအောင်မြင်မှုရတတ်တယ်။နောက်အလုပ်ထဲမှာလူတွေကအတိုက်ခံများနေတယ်။အထက်လူကြီးတွေဆရာသမားတွေနဲ့လည်းအဆင်မပြေဘူး။ရှေ့ဆက်အဆင်ပြေနိုင်မပြေနိုင်သိကျင်တဲ့အင်္ဂါသားသမီးတွေဆိုရင်လည်းခွဲပလားသုံးလုံးပူးပေါင်းဆောင်ရွက်တဲ့နမိတ်ဖြစ်တဲ့အတွက်အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နော်ဒါကြောင့်အင်္ဂါသားသမီးတွေအတွက်ကံကြမ္မာတိအေမနမကောင်းတယ်။အဓိကတော့အတ္တမကြီးနဲ့တကူကောင်းမဆန်နဲ့တဦးကောင်းတယောက်ကောင်းမလုံးနဲ့ငါတယောက်တည်းအတွက်ပဲမတွေးနဲ့အားလုံးနဲ့ပူးပေါင်းဆောင်ရွက်ပြီးတော့ကြိုးစားရင်ကြိုးစားနိုင်သလောက်အကျိုးပေးတတ်တဲ့ကံကောင်းတတ်တဲ့အောင်မြင်တတ်တဲ့အချိန်ကာလမျိုးဖြစ်တယ်။နောက်ကိုယ်နဲ့မတည့်တဲ့ဆွေမျိုးသားချင်းတွေနဲ့တောင်ပြန်ပြီးတော့တည့်သွားတတ်တယ်။ကိုယ့်ကိုနှစ်ကာလရှည်များစွာမခေါ်တဲ့မိတ်ဆွေတွေအပေါင်းအသင်းတွေတကယ်ချင်းတွေကဒီကာလမှာကိုယ့်စီကိုထူးထူးခြားခြားလက်ဆောင်ပစ္စည်းတွေလာပေးတာတို့အဲ့လိုမျိုးတွေတောင်ကြုံရတတ်တယ်ငွေချင်းနဲ့ပတ်သက်ပြီးတော့ကိုမျောလင့်ထားတဲ့အတိုင်းမျောမှန်းထားတဲ့အတိုင်းဖြစ်မြောက်ပြီးတော့အောင်မြင်မှုရတတ်တယ်။ကျန်းမာရေးနဲ့ပတ်သက်ရင်စိုးစိုးရွားရွားအညံ့ခိုက်မရှိဘူး။ပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းကိစ္စ၊စာမွေးကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တယ်။ခြေရင်းတော်ရေးနဲ့ပတ်သက်တဲ့ကိစ္စမှာဆိုရင်တော့စီးပွားရေးနဲ့အခြေရေးမှာလွန်ဆွဲရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါလေနော်။အဲ့တော့အခြေရေးကိုပဲဦးစားပေးရမလား။အိမ်တော်ရေးတွေကိုပဲဦးစားပေးရမလား။နောက်အလုပ်ကိစ္စကိုပဲဦးစားပေးရမလားအဲ့လိုမျိုးလွန်ဆွဲရတတ်တဲ့အချိန်ကာလဖြစ်တဲ့အတွက်နည်းနည်းလေးတော့စိတ်မောလူမောဖြစ်ရတတ်ပါတယ်အဲ့တော့အင်္ဂါသားသမီးမိတ်ဆွေတွေအတွက်ကံကြမ္မာသည်အင်္ဂါမှာကောင်းသောနမိတ်တွေစိုးမိုးနေတဲ့တဲတော်နမိတ်ဖြစ်ပါတယ်အင်္ဂါသားသမီးတွေကကျွန်တော်တို့ဒီကာလမှာအကို့အတွက်ကံကောင်းနေတဲ့အကြောင်းစင်တော့အနီရောင်လေးတွေအဝါရောင်လေးတွေကောင်းပါတယ်အဲ့တော့အကြောင်းချင်းငယ်ကိစ္စရှိတဲ့အခါအနီရောင်လေးတွေဝတ်ပါအဝါရောင်လေးတွေဝတ်ပါနောက်ထီတို့တာတွေကံသမ်းမဲ့တို့တာတွေကိုဝါသနာပါတဲ့အင်္ဂါသားသမီးတွေဆိုရင်သုံးကနန်းများများပါတယ်နံပါတ်တွေရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုတောက်တော်ရီသုံးခွက်ကတ်လူပူဇော်ပြီးတော့ဆုတောင်းပါတန်ဃာတော်ရှင်သူမြတ်တွေကိုရေတံဘူးသုံးဘူးကတ်လူပူဇော်ပြီးတော့ဆုတောင်းပါအညာအခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်အင်္ဂါသားသမီးကျွန်တော်ရဲ့မိတ်ဆွေအပေါင်းကိုယ်ကြီးကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေလိုရာဆန္ဒတစ်လုံးတစ်ပါးတည်းရရှိနိုင်ကြပါစေကျန်တဲ့အောင်လို့ကောင်းနိုင်ကြကြပါစေလို့ဆုတောင်းမြတ်တာများလှိုက်လိုက်လည်းလည်းပို့တာပြလိုက်ရပါတယ်เนาะအဲ့တော့ဗုဒ္ဓဟူသာသမီးတွေအတွက်တဲတော်နမိတ်ကိုစပြီးတော့ဖတ်ကြားပေးမှာဖြစ်ပါတယ်ဗုဒ္ဓဟူသာသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်ကကြတော့ခွဲပလားထဲမှာငါးဝင်နေတဲ့နမိတ်ဖြစ်ပါတယ်ခွဲပလားထဲမှာငါးဝင်နေတဲ့နမိတ်ဆိုတော့ဒါလက်ကောင်းတာပေါ့နော်ဒီရေရဲငါးကခွဲပလားထဲဟိုတောင်ရာရှိလာတဲ့ဆိုတဲ့နမိတ်ဖြစ်ပါအဲ့တော့အခွင့်ရေးတွေအခွင့်လန်းတွေအောင်မြင်ခြင်းတွေဟာကိုယ့်အိမ်ကိုတကားလာခောင်းမယ်လို့နမိတ်ကောက်မယ်ဆိုရင်ကောက်လို့ရပါအဲ့တော့ကိုကအလုတ်ကိစ္စအတွက်ကိုကအလုတ်မရှိဘူးအလုတ်ရှာနေတာပေါ့နော်အလုတ်ရှာနေတဲ့အချိန်မှာပဲကိုကအလုတ်တွေလိုက်လျှောက်ကြရတာမလို့ကိုရဲ့မိတ်ဆွေတွေကိုရဲ့အပေါင်းအသင်းတွေကိုရဲ့တကယ်ချင်းတွေဟာကိုအလုတ်သွင်းပေးလိုက်တာမျိုးအလုတ်ကိစ္စနဲ့ပတ်သက်ပြီးတော့ဆက်သွယ်ပေးလိုက်တာမျိုးကြုံရတတ်ကိုကငွေချင်းနဲ့ပတ်သက်ပြီးတော့အခက်အခဲတွေကြုံနေတဲ့အချိန်မှာငွေတွေလိုက်ရှာနေတာပေါ့နော်ငွေချင်းတွေအလိုရှိနေတယ်အဲ့လိုအလိုရှိနေတဲ့အချိန်မှာကိုလိုနေတဲ့ငွေကြေးတွေကိုကိုရဲ့မိတ်ဆွေပေါင်းတဲ့ငွေကြေးတွေဟာအိမ်တိုင်းရာရောက်ကိုနဲ့နဖူးတွေ့တူတွေ့လာပြီးတော့ကိုညီပံ့ပိုးပေးတာမျိုးအဲ့လိုမျိုးကြုံရတတ်တာပေါ့အဲ့တော့ဗုဒ္ဓသာသမီးတွေအတွက်ကံကောင်းချက်တွေကတော့အလုပ်တွေခွင့်ရတဲ့ခွင့်လန်းတွေကိုကိုကလိုက်ရှာစရာတော့မလိုဘူးကိုကိုပြန်ပြီးတော့လာရှာတတ်တယ်အခွင့်ရတဲ့ခွင့်လန်းတွေဟာကိုကိုပြန်ပြီးတော့တကားလာခောက်တတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်တစ်ခုကပင်လယ်ကမ်းစပ်နမိတ်ဖြစ်တဲ့တွေရေချောင်းနဲ့ပတ်သက်တဲ့ခရီးကိစ္စတွေထူးထူးခြားခြားအကျိုးပေးပြီးတော့ကံကောင်းပြီးတော့အောင်မြင်မှုရတတ်ပါနိုင်ငံသားတင်မောတက်ဖို့စူးစမ်းအားထုတ်နေတဲ့သူတွေအကျိုးပေးတတ်ရ
ရသည်အကြည့်တဲ့ငွေတွေရဖို့ကြိုးစားအားထုတ်နေတယ်။ဗုဒ္ဓဦးသားသမီးတွေအတွက်ဆိုရင်အဗြဟ္မကောင်းတဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။အဲ့တော့ဒီကာလမှာဗုဒ္ဓဦးသားသမီးတွေကဘယ်လိုနေရမလဲ။သတိလေးရှိရင်ရပါပြီ။နော်သတိလေးရှိရင်ရပါပြီ။ဘာသတိလဲ။အခွင့်အရေးတွေလာတဲ့အချိန်မှာတိဖို့သတိ။အခွင့်အလန်းတွေလာတဲ့အချိန်မှာသတိ။ကိုယ့်ရဲ့မိတ်ဆွေပေါင်းတဲ့တကယ်ချင်းတွေကကိုယ့်ကိုအလောက်ကန်ခွေရဲ့ခွင်လန်းနေနဲ့ပတ်သက်ပြီးတော့ဆက်သွယ်လာတဲ့အချိန်မှာကိုယ့်ဘက်ကတုံ့ပြန်နိုင်တဲ့အတိတ္တိလေးရှိရင်ရပါပြီ။ကျန်တာတွေကတော့ကံတရားတွေကသူ့အန်သူဖြစ်ထွန်းပြီးတော့အောင်မြင်သွားနိုင်တဲ့အချိန်ကလာဖြစ်တယ်။တကယ်တည်းကအလောက်ကိစ္စစကားပြောမလို့ဖုံးဆက်တာကိုကဖုံးမကင်လိုက်ဘူး။အဲ့ဒါဆိုရင်တော့ဘယ်အဆင်ပြေမလဲ။နော်။အခွင့်အရေးတွေတော့ရောက်လာပါရဲ့နဲ့။ကံလျော်စွာနဲ့အခွင့်အရေးတွေခွင်လန်းတွေကတော့ကိုယ့်စီကိုတန်တန်မှန်မှန်ရောက်လာပါရဲ့နဲ့။ကိုကသတိမထားလိုက်တဲ့အတွက်အဲ့ဒီခွင့်ရခွင့်လန်းတွေကလက်လွတ်သွားတာတွေစုံကျုံသွားတာတွေနစ်နာသွားတာဆိုရင်တော့မသင့်တော့ပါဘူးเนาะအဲ့တော့ဗုဒ္ဓဦးသားသမီးတွေဟာဒီကာလမှာပျော်ပျော်ရွှင်ရွှင်နေပါဘာအကက်ကဲတွေပဲရှိရှိအဲ့ဒီအကက်ကဲတွေအတွက်အကူအညီတွေရောက်လာနိုင်တယ်ပံ့ပိုးပေးမှုတွေရောက်လာနိုင်တယ်အဆင်ပြေမှုတွေရောက်လာနိုင်တယ်ဆိုတဲ့ယုံကြည်မှုနဲ့နေပါနောက်လူတွေနဲ့ပေါင်းစည်းဆက်ဆံရေးဆက်သွယ်ရေးတွေမှာအဆင်ပြေဖို့အတွက်ကိုယ့်ဘက်ကအသင့်ပြင်ဆင်ထားဖို့လိုအပ်ပါတယ်နော်ပင်လေကြီးကြောင့်ခရီးသွားတယ်မသွားတယ်ဆိုရင်သွားတယ်ပါလေ။နော်ငွေကြေးနဲ့ပတ်သက်ပြီးတော့ပေးတာကန်းတာကိစ္စတွေထူးထူးခြားခြားလှုပ်တယ်မလှုပ်တယ်ဆိုရင်လှုပ်တယ်ပါလေ။အောင်မြင်မှုရတတ်ပါလေ။နော်မမျောလင်းမဲ့နဲ့ဆွေမျိုးသားချင်းနဲ့သူကစေရထားဆိုတဲ့နာမည်ကြတာပေါ့နော်။အဲ့တော့မမျောလင်းမဲ့နဲ့ဆွေမျိုးသားချင်းတွေနဲ့အတိုက်ခံလေးတွေဖြစ်တတ်တယ်။စကားများတာမျိုးလေးတွေကြုံရတတ်တယ်။အငင်းကုန်လှုပ်ဖြစ်တာမျိုးလေးတွေကြုံရတတ်တယ်။အဲ့တော့ဆွေမျိုးသားချင်းတွေနဲ့ကိုကပြောဖို့ကိစ္စတွေဆိုဖို့ကိစ္စတွေတိုင်ပင်ဖို့ကိစ္စတွေဆွေးနွေးဖို့ကိစ္စတွေအတွက်ဆိုရင်တော့ဒီကလမှာကျွန်တော်တို့နည်းနည်းလေးအခက်အခဲကြုံရတတ်တယ်တွန်းတွန်းတိုက်တိုက်မပြောသင့်ပါဘူးဘာမဟုတ်တဲ့ကိစ္စလေးတွေနဲ့ဆွေမျိုးသားချင်းတွေနဲ့စကားများသွားတာမျိုးတွေထိတ်တိုက်တွေ့သွားတာမျိုးတွေကြုံရတတ်ပါတယ်နောက်လူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာကျတော့အစ်စ်တွေထဲမှာအတုတွေရောပြီးပါလာတတ်တယ်ပေါ့နော်အဲ့ဒါသတိထားပေါ့လူမှုရေးနဲ့ပတ်သက်အတုအယောင်တွေဝေခွဲမရဖြစ်တတ်ဆိုလိုတာကတော့ဘယ်သူကတော့မိတ်ဆွေကောင်းလဲဘယ်သူကတော့မိတ်ဆွေမကောင်းလဲဘယ်သူကတော့ကို့ဘောအင်မတမကောင်းမွန်မဲ့ရဲဘော်ရဲဘက်နဲ့တူတဲ့မိတ်ဆွေလဲဘယ်သူကတော့ရဲဘော်ရဲဘက်မဟုတ်တဲ့မိတ်ဆွေလဲအဲ့လိုမျိုးခွဲခြားမရနိုင်တဲ့အတွက်လူမှုရေးတွေမှာပြဿနာအနေအချင်းကြုံရတတ်ပါတယ်အတုကိုအစစ်ထင်မိတတ်တယ်အစစ်ကိုအတုထင်မိတတ်တယ်ပေါ့နော်ဒါလူမှုရေးကဏ္ဍပေါ့ဘုရားသားသမီးတွေရဲ့လူမှုရေးနဲ့ပတ်သက်တဲ့ကဏ္ဍတွေမှာနည်းနည်းသတိထားဖို့လိုအပ်ပါတယ်။နောက်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ခုနကပြောခဲ့သလိုပဲစီးပွားရေးနဲ့ပတ်သက်တဲ့ကံစားတာငွေကြေးနဲ့ပတ်သက်တဲ့ကံစားတာတွေမှာကြတော့အင်ပရာမကောင်းတယ်အစဉ်ပြေမယ်ကိုမျောလင်းသလိုဖြစ်မြောက်ပြီးတော့ဖြစ်ထွန်းအောင်မြင်တတ်တဲ့နမိတ်မျိုးဖြစ်ပါတယ်။ဘုရားသားသမီးတွေရဲ့ငွေကြေးနဲ့ပတ်သက်တဲ့ကံစားတာမှာစည်ရင်းစရာနဲ့ပတ်သက်တဲ့ကိစ္စတွေမှာအငင်းပွားစရာဖြစ်တတ်တယ်ပေါ့နော်။ကိုကသူကြီးကပတ်စံ6သိန်းယူတာ။အဲ့ဒါ तू က16သိန်းလို့ပြောတယ်။အဲ့အဲ့လိုမျိုးတောင်းတဲ့တောင်မှားတာပေါ့နော်။စည်ရင်းစရာနဲ့ပတ်သက်ပြီးတော့အမှားယွင်းတွေဖြစ်တတ်တယ်။အဲ့ဒါသတိထားပါ။နောက်ကုမ္ပဏီနဲ့ပတ်သက်တဲ့လုပ်ငန်းတွေအစိုးရဝန်ထမ်းအလုံးငွေကင်တွေစည်ရင်းကင်တွေဆိုရင်ဒီတန်းမှာစည်ရင်းကင်တွေပါတယ်ဗုဒ္ဓဦးသားသမီးစည်ရင်းကင်တွေဆိုရင်နည်းနည်းသတိထားရမှာပေါ့နော်။အမှားယွင်းတွေဖြစ်တတ်တယ်။အဲ့တော့ကိုလည်းမဟုတ်တာမလို့ဘူး။ तू ကလည်းမဟုတ်တာပြောတာမဟုတ်ဘူး။ဒါစည်ရင်းမှားတာကြောင့်တောင်းတဲ့တောင်အငင်းကုန်ဖြစ်တတ်တယ်ဆွဆွဲပြောဆိုတာမျိုးလေးတွေကြုံရတတ်တယ်အဲ့ဒါလေးတွေသတိထားပါဘောเนาะနောက်ကျမ်းမာရေးနဲ့ပတ်သက်ရင်တော့ဒီဗုဒ္ဓဥသာသမီးတွေကအကြောကတ်တာတွေလက်ပြညွန်ငုတ်တာတွေအဲ့ဒါမျိုးလေးတွေဖြစ်တတ်တယ်နောက်ပြင်နာရေးနဲ့ပတ်သက်တဲ့ကိစ္စတွေနောက်သင်တန်းနဲ့ပတ်သက်တဲ့ကိစ္စစောင်းဝတ်ဖြစ်ဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ထူးထူးခြားခြားအကျိုးပေးတတ်တယ်ကံကောင်းတတ်တယ်အောင်မြင်တတ်တယ်ပေါ့နောက်ဗုဒ္ဓဥသာသမီးတွေအခြေအနေနဲ့ပတ်သက်တဲ့နိမိတ်မှာကြတော့သူကရှင်ပြန်ထမြောက်ဆိုတဲ့နိမိတ်ကြရှင်မြတ်တော်မြတ်ဆိုတာတရားနေပြန်ရှင်းတာဝေးရနေပြန်တွေ့တာပေါ့နော်အဲ့တော့တောင်းတဲ့တောင်ကွဲကွာနေတဲ့ချစ်သူတွေပြန်လဲပြီးတော့စုံစည်းရတတ်တယ်ကွဲကွာနေတဲ့အိမ်တော်ဘက်တွေကပြန်ပြီးတော့စုံစည်းရတတ်တယ်အဲ့တော့အခြေအိမ်တော်ရင်းနဲ့ပတ်သက်စိတ်ချမ်းသာပျော်ရွှင်ရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်ဒါတော့ဗုဒ္ဓဘုရားသမီးတွေအတွက်အကျိုးဟိုတဲတော်နမိတ်ကိုကျွန်တော်တို့တဲတော်ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြားပေးခဲ့တာဖြစ်ပါတယ်နော်အဲ့တော့ဗုဒ္ဓဘုရားသမီးတွေအတွက်အကျိုးပေးတယ်ကံကောင်းတဲ့အယောင်နဲ့အပြာယောင်လေးတွေကောင်းပါတယ်နောက်တော့အဖြူရောင်လေးတွေကောင်းပါတယ်။နောက်ထီတော်တာတွေကံသမတ္တရတွေဝါသနာပါတဲ့ဗုဒ္ဓဥသာသမီးတွေဆိုရင်ငါးစာ၄စုံ၄စာ၅စုံစတဲ့နံပါတ်တွေရှာပြီးတော့ထိုးပါ။နော်မြတ်စွာဘုရားရှင်ကိုတော့မြတ်ကြီးကို၅ကြော်နဲ့စွန့်တော်ကပ်ပါတဲ့နော်။၅ကြော်လေးကြော်
ငါရင်လေးချက်ဆုံးတော့ကပါအញ្ញံကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားပြီမှာဖြစ်ပါတယ်ဘုရုဒ္ဓသမီးတွေတပတ်တာကာလမှာတွေ့ကြုံမဲ့ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကြေပွင့်တဲတော်နမိတ်ကိုဖတ်ကြားပေးခဲ့တာဖြစ်ပါတယ်ဒါမှမဟုတ်ဘုရုဒ္ဓသမီးတွေပေါင်းလဲကိုယ်ကျမ်းမာရှင်စိတ်ကျမ်းသာရှင်တွေပြည့်စုံပါစေလိုရာဆန္ဒကျွန်တော်တို့ဘာလဲရရှိနိုင်ကြပါစေ
ကျွန်တော်ဗုဒ္ဓသာသမိတွေအတွက်ကြားလာတဲ့တဲတော်နမိတ်ကတော့ဒုလူလင်တဲ့နမိတ်ဖြစ်ပါတယ်။ဒါတော့တဲတော်ကရဲမှာဆိုရင်တော့ဒုချောင်းတချောင်းကိုကင်တယ်။ကင်ပြီးတဲ့အခါကျတော့လူတယောက်ကဒီလိုမော့ကြည့်နေတဲ့နမိတ်ဖြစ်ပါ။သူကဘာကိုညွှန်ပြတာလဲဆိုတော့ကျွန်တော်တဲတော်ကတွေမှာဆိုရင်ဒီဒုချောင်းတွေကဘာကိုညွှန်ပြတယ်ဆိုတော့စေဝါရဲလုပ်ငန်းတွေစတင်ခြင်းကိုညွှန်ပြတာ။နောက်ကုန
လုပ်ငန်းတက်စတင်ဖို့အတွက်ပြင်ဆင်နေတဲ့ကြာသပတေးသားသမီးတွေဆိုရင်အမြန်ဆုံးစတင်လိုက်ပါစိတ်ကိုရဲရဲဒုံဒုံချပြီးတော့လှုပ်လိုက်ပါလုပ်ငန်းအသစ်စတင်ခြင်းနဲ့ပတ်သက်ပြီးတော့အချိန်ကကောင်းပါတယ်အကျိုးပေးကောင်းတဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့အလုပ်သစ်တွေလုပ်ငန်းသစ်တွေစတင်ရတတ်တယ်နံပါတ်1ကခရီးအသစ်တွေသွားရတတ်တယ်ဘယ်တော့မှသွားမယ်လို့စိတ်ကူးမထားတဲ့ခရီးမျိုးတွေအောင်မြင်မြင်သွားရတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်တယ်အဲ့တော့ခရီးသွားဖို့အတွက်ရည်ရွယ်နေတဲ့ကြာသပတေးသားသမီးတွေဆိုရင်အင်မတန်ကောင်းတယ်လုပ်ငန်းတွေစဖို့အတွက်เนาะကျွန်တော်တို့ရည်ရွယ်နေတဲ့ကြိုးစားနေတဲ့အားထုတ်နေတဲ့ကြာသပတေးသားသမီးတွေဆိုရင်အင်မတန်မှကောင်းပါကျွန်တော်ရဲ့ဒီဗေရင်မဲတဲ့မိတ်ဆွေတွေထဲမှာတချို့မိတ်ဆွေတော်တော်များများသူကဒီဟော့စတန်ပိုင်လေးကိုကြည့်ပြီးတော့အလုပ်လုပ်ကြတာပေါ့နော်သူတို့ကအလုပ်လုပ်တဲ့မလုပ်တဲ့ဆုံးဖြတ်ချက်ချဖို့အတွက်ဒီဟော့စတန်ပိုင်လေးကိုအရင်ကြည့်တယ်ဟော့စတန်ကကံကောင်းတယ်နမိတ်ကောင်းတယ်လုပ်တဲ့နေဆိုရင်သူတို့ကလုပ်တယ်မလုပ်နဲ့ဆိုရင်သူတို့ကမလုပ်ဘူးအဲ့တော့ဒီဗီဒီယိုပိုင်းလေးကိုကြည့်ချူနေကြတဲ့ကြာသပတေးသားသမီးမိတ်ဆွေတွေထဲမှာနံပါတ်1ကလုပ်ငန်းသစ်စားဖို့အလုပ်သစ်ပြောင်းဖို့အလုပ်ဟောင်းတွေထွက်ပြီးအလုပ်သစ်ကိုပြောင်းဖို့ပေါ့နော်အလုပ်သစ်ရှာဖွေဖို့နောက်တစ်ခုကပြည်ပပြင်းပြပခရီးဝဲတွေသွားလာဖို့ခရီးနဲ့ပတ်သက်တဲ့ကိစ္စတွေလုပ်ဖို့ကြိုးစားနေတဲ့အားထုတ်နေတဲ့မိတ်ဆွေတွေအင်မတန်မှကောင်းပါတယ်လုပ်တဲ့မလုပ်တဲ့ဆိုရင်အင်မတန်မှလုပ်တဲ့နောက်တော့ကနယ်မြေသစ်ရှာဖွေဖို့အတွက်ကြိုးစားနေတဲ့ကြာသပတေးသားသမီးတွေဆိုရင်စိတ်ကိုဒုံဒုံချပြီးတော့သာနယ်မြေသစ်ကိုကြိုးစားပြီးတော့ရှာဖွေသွားတက်မှာတချို့ကလက်ရှိနေရာမှာအကြောင်းမျိုးမျိုးနဲ့နေလို့မရမနေချင်းတော့ဘူးပေါ့နော်မနေချင်းတဲ့အခါကျတော့အခြားတဲ့နေရာကိုပြောင်းမယ်ရွှေ့မယ်သွားမယ်လာမယ်ကိုမျိုးကနေတခြားမျိုးကိုပြောင်းမယ်ရွှေ့မယ်ကိုပြည်နယ်ကနေတခြားပြည်နယ်ကိုပြောင်းမယ်ရွှေ့မယ်အဲ့လိုမျိုးနယ်မြေသစ်ပေါ့နော်လက်ရှိနေရာနေပြီးတော့နေမြေအစ်စ်ကိုပြောင်းရွှေ့ဖို့သွားလာဖို့နေထိုင်ဖို့အခြေချဖို့အတွက်စ조사အားထုတ်နေတဲ့ကြာသပတေးသားသမီးတွေအတွက်ဆိုရင်အင်မတန်မှကောင်းပါတယ်နောက်တစ်ခုကကြာသပတေးသားသမီးတွေအတွက်ကြားတဲ့တဲရောနမိတ်ကစွန့်စားလောက်ကန်ခြင်းကြောင့်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တယ်အဲ့တော့စွန့်စားပါတဲ့နော်တချို့တတ်သိရှိပါပေါ့နော်တခုခုစွန့်စားရမယ့်ကိစ္စဆိုရင်ရဲရဲသာစွန့်စားပြီးတော့လောက်ကန်မှအောင်မြင်မှုရတတ်တယ်နံပါတ်2ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်မှကြတော့ကျယ်ဝင်ကိုးပွင့်တဲ့နမိတ်ကြတာပေါ့နော်ကျယ်ဝင်ကိုးပွင့်တာအောင်မြင်ခြင်းမှာနောက်တစ်ခုကသတင်းကောင်းကြားရခြင်းတွေကြုံရတယ်အဲ့တော့ဆွေမျိုးသားချင်းတွေကြီးဟာကောင်းမွန်တဲ့သတင်းစကားတွေကြားရတတ်တဲ့အချိန်ကာလဖြစ်တဲ့ဆွေမျိုးသားချင်းတွေနဲ့ပူးတွဲပေါင်းဆက်ပြီးတော့အလုပ်ကိုင်တွေစတင်ရတတ်တဲ့အချိန်ကာလဖြစ်တဲ့ဆွေမျိုးသားချင်းတွေနဲ့အပေးယူကိစ္စပူးတွဲပေါင်းဆက်ပြီးလုပ်ဖို့ကိစ္စတွေအတွက်ဆုံးဖြတ်ချက်ချဖို့ခဲရင်နေတဲ့ကြာသပတေးသားသမီးတွေဆိုရင်အင်မတန်မှကောင်းပါအော်လူမှုရေးနဲ့ပတ်သက်တဲ့တဲရော်နမိတ်မှာဆိုရင်တော့ခွဲပလား10လုံးဆိုတဲ့နမိတ်ကြတာပေါ့နော်ခွဲပလား10လုံးကချမ်းသာခြင်းကြွယ်ဝခြင်းအောင်မြင်ခြင်းတွေကိုညွှန်ပြတယ်မိသားစုတွေပျော်ရွှင်ဝမ်းမြောက်ဝမ်းသာဖြစ်နေတဲ့နမိတ်ကိုညွှန်ပြအဲ့တော့ဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်လည်းအင်မတန်မှကောင်းပါတယ်နောက်ငွေချင်းနဲ့ပတ်သက်ရင်တော့တက်လက်ပါတဲ့အဲ့တော့ကိုချစ်တဲ့လူတွေကိုခင်တဲ့လူတွေကိုတန်ရောစင်ရှိတဲ့လူတွေရဲ့ဘေးကနေပြီးတော့ဝိုင်းဝန်းပြီးတော့ကိုညီပေးမှုပံ့ပိုးပေးမှုကြောင့်ကောမှာငွေကြေးနဲ့ပတ်သက်တဲ့ပြဿနာတွေပြေလည်သွားတာတို့ငွေကြေးနဲ့ပတ်သက်တဲ့အခက်အခဲတွေဟာပြေလည်သွားတာတို့ဖြစ်မြောက်သွားတာတို့အောင်မြင်သွားတာတွေကြုံရတတ်တယ်ပေါ့နော်နောက်တစ်ခုကတယ်လပါဒရနမိတ်မှာထူးခြားတဲ့နမိတ်ကဘာလို့ညွှန်ပြဆိုတော့ကောင်းကင်ကတမန်တော်ကနေပြီးတော့ကောင်းချီးမင်္ဂလာပေးနေတဲ့နမိတ်ဖြစ်တယ်။ဒါမှမဟုတ်မိမိတို့ကိုယ်ကိုယ်ရဘာသာအလိုက်အဲနတ်ဒေဝတာတွေစီမှာမြေတားပို့ပြီးတော့ဆူတောင်းမယ်တိုင်တယ်မယ်အာယုံပြုမယ်ဆိုရင်ကျွန်တော်တို့ပို့ပြီးတော့
ဒါငွေချင်းနဲ့ပတ်သက်တဲ့အခက်အခဲတွေပြေလည်နိုင်တာပေါ့အဲ့တော့ကျွန်တော်တို့သားသမီးမိတ်ဆွေတွေထဲမှာငွေချင်းနဲ့ပတ်သက်ပြီးတော့အခက်အခဲကြုံနေတဲ့ကျွန်တော်ဗုဒ္ဓဘာသာတွေဆိုရင်ဘိုးဘိုးကြီးမှသွားဆူတောင်းတာတို့အဘဘိုးမင်းကောင်ထံမှသွားပြီးတော့တိုင်တယ်တာတို့အဘဘိုးဘိုးအောင်ကြီးမှပွဲသွားလှူတာတို့အမတော်မြန်နန်းတွေတို့နော်စသဖြင့်နတ်ဒေဝတာတွေကိုမြေတာပို့မယ်။နောက်ယုတ်ကသောနတ်မင်းတွေကြီးမှာစူတောင်းမြေတာပို့ခြင်းအပြင်လည်းငွေချင်းနဲ့ပတ်သက်ပြီးတော့အဆင်ပြေနေတာပေါ့။အဲ့တော့ကြာသာပတိသာသမီးမိတ်ဆွေတွေတဲ့မှာငွေချင်းအတွက်ခက်ခဲနေတယ်။ငွေချင်းနဲ့ပတ်သက်ပြီးတော့အဆင်ပြေခြင်းနဲ့ငွေချင်းနဲ့ပတ်သက်ပြီးတော့အောင်မြင်ခြင်းနဲ့ကြာသာပတိသာသမီးတွေချင်းမိမိတို့ကိုယ်ခွေရဘာသာလိုက်နတ်ဒေဝတာတွေထံမှာတိုင်တယ်ပါစူတောင်းပါမြေတာပို့ပါနေကြပါအဆင်ပြေသွားတတ်ပါလေနော်။နောက်ကျမ်းမာရေးကျမရဲ့နဘတဲ့တော့ကျွန်တော်တို့ accident ဖြစ်တတ်တယ်ပေါ့နော် accident ဆိုတာအပြင်ကကားတိုက်တာလို့ဆိုင်ကယ်တိုက်တာလို့အဲ့လိုမျိုးပြောတာမဟုတ်ဘူးယောဂါကရုပ်တရက်ထဖောက်လာတဲ့အတွက်စိတ်ယုံစိတ်ကောင်ပြေးရတာမျိုးဖြစ်တတ်တာပေါ့အဲ့တော့ကြာသာပတိသာသမီးတွေမှာဥပမာနှလုံးဖြစ်ရှိတဲ့လူတို့အစာအိမ်ရှိတဲ့လူတို့ကိုယ်မှာယောဂါအခံတွေရှိတဲ့လူတွေဆိုရင်သတိထားပေါ့ကိုယ့်ရဲ့ယောဂါအခံတွေကရုပ်တရက်ထပြီးတော့ကောက်ကန်ငင်ကနေထဖောက်လို့စေုပ်စေကံကိုပြေးရတာမျိုးတွေဖြစ်တတ်ပါတယ်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ပြည်ပနိုင်ငံသားအတိုင်းပြည်တွေမှာပညာသင်ဖို့ကိစ္စတွေ၊စာသင်ဖို့ကိစ္စတွေ၊ကျောင်းတက်ဖို့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အခြေအနေအရင်းနဲ့ပတ်သက်တဲ့ဒေတာနမိတ်မှာကြတော့သူကခွဲပလားတွေကနေပြီးတော့ရေတွေဖြာကျနေတဲ့နမိတ်ဖြစ်တယ်။အဲ့တော့အခြေအတွေစိတ်ချမ်းသာမယ်၊ကံကောင်းသေးတယ်၊အောင်မြင်သေးတယ်။အိမ်တော်ရေးနဲ့ပတ်သက်ပြီးတော့ကံကောင်းသေးတယ်အစဉ်ပြေသေးတယ်စိတ်ချမ်းသာစေရတယ်ပေါ့အဲ့တော့ချစ်သူအခြေလမ်းကြီးမှာตาရရေးချမ်းတဲ့ခရီးအိမ်တော်ရေးတွေမှာပန်းကင်းတဲ့လမ်းပေါ်မှာရှောက်လန်းရတဲ့ခရီးမျိုးတွေဖြစ်တတ်ပါတယ်အဲ့တော့အဖက်ဘက်ကနေအစဉ်ပြေတတ်တာပေါ့နော်အဲ့တော့ကြာသာပတိသာသမီးတွေအတွက်ကတော့ကံတရားကိုတဲရောနမိတ်ဖတ်ပေးခြင်းဖြစ်ပါတယ်တဲရောကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြားပေးခဲ့တာဖြစ်ပါတယ်အဲ့တော့ကြာသာပတိသာသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းသေးတဲ့အကြောင်းဆိုရင်ရွှေဝါရောင်တို့အကျိုးပေးပါတယ်နော်ရွှေဝါရောင်အကျိုးပေးတယ်အဝါရောင်အကျိုးပေးတယ်အကြာသာပတိသာသမီးတွေအတွက်ကံကောင်းစေတဲ့နံပါတ်ကတော့တေကနန်းပေါ့အဲ့တော့တေကနန်းများများပါတဲ့နံပါတ်တွေရှာပြီးတော့ထိုးပါ၆ကနန်းများများပါတဲ့နံပါတ်တွေရှာပြီးတော့ထိုးပါနော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတပြေချောင်းညော့ကတ်လူပူဇော်ပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။တောက်ကြသားသမီးများအတွက်တဲရောနမိတ်ကိုစတင်ပြီးတော့ဖတ်ကြပေးမှာဖြစ်ပါတယ်။တောက်ကြသားသမီးတွေအတွက်ကြလာတဲ့တဲရောနမိတ်ကကျွန်တော်တို့ကင်းစွာဘယင်ပေါ့နော်ဒုဘယင်ဆိုတဲ့နမိတ်ဖြစ်ပါတယ်။ဘယင်ကယာဇပလင်ပေါ်မှာသူကအိန္ဒိယကြီးစွာနဲ့တိတ်ခါရှိရှိအိန္ဒိယရှိရှိနဲ့ထိုင်နေတဲ့နမိတ်ပေါ့နော်။သူ့ရဲ့လက်တစ်ဖက်မှာကြတော့ဒုချောင်းကိုကင်ထားတဲ့နမိတ်ဖြစ်တယ်။ဒါကတော့ဘာဝင်ညွန်ပြတာလဲဆိုရာဒူးတီမြဲတာတို့နော်။ဩဇာနာရှိတာ रे ဒါတို့ကမိမိတို့ရဲ့အလုံးနေရာအိမ်နေရာတွေတည်တန့်ခိုင်မြဲတာတွေစီးပွားဥစ္စာတည်တန့်ခိုင်မြဲတာတွေကိုညွှန်ပြတာပေါ့ဒါတချို့တဲတော့နမိတ်တွေကအပြောင်းရွှေ့တွေကိုညွှန်ပြတာပေါ့တချို့တဲတော့နမိတ်တွေကကြတော့နေရာတနေရာမှာပဲအောင်မြင်ခြင်းတွေရရှိတယ်ဆိုတာကိုညွှန်ပြတဲ့နမိတ်ဖြစ်ပါတယ်ဒါမှမဟုတ်ကျွန်တော်တောက်ကြသားသမီးတွေတော့ဒီကာလမှာကျွန်တော်တို့ကကြလာတဲ့တဲတော့နမိတ်ရဆိုရင်အလုံးဟောင်းနဲ့အလုံးတင်နဲ့ပြောင်းမလားရွှေ့မလားမြဲမလားဆိုရင်အလုံးနေရာဟောင်းမှာပို့ပြီးတော့ကောင်းတတ်တယ်နေရာဟောင်းမှာပို့ပြီးတော့အကျိုးပေးတတ်တယ်နေရာဟောင်းမှာပို့ပြီးတော့အောင်မြင်မှုရတတ်တယ်ပေါ့နော်ကိုယ့်ရဲ့ဘူမိနဲ့တန်နေရာမှန်မှာအောင်မြင်မှုရတတ်တဲ့အချိန်ကလာဖြစ်ပါတယ်အဲ့တော့ဒီတောက်ကြသားသမီးတွေမှာလက်ရှိနေရာအတွက်ပေါ့နော်ပူပင်တော့ကရောက်နေတယ်တောက်ကြသားသမီးတွေရှိတယ်ဆိုရင်အဲ့ဒီလက်ရှိအလုံးအကိုင်းလက်ရှိနေရာတိုင်းကအဆင်ပြေသွားဖို့ရှိပါအဲ့တော့အလုတ်ပြုတ်တော့မလို့လို့ပြုတ်တော့မလို့လို့ဖြစ်နေပြီးတော့မှအဲ့ဒီအလုတ်ကနေမပြုတ်ဘဲနဲ့ဆက်လက်ပြီးတော့တည်တန့်နေတာတို့ဆက်လက်ပြီးတော့ခိုင်မြဲသွားတာတို့ကြုံရတတ်တဲ့အချိန်နောက်လက်ရှိနေရာနေပြီးတော့တခြားနေရာကိုပြောင်းရွှေ့ရတော့မလို့လို့ပြောင်းရွှေ့ရတော့မလို့လို့နဲ့ဖြစ်နေတာပေါ့နော်အဲ့လိုဖြစ်နေရနေပြီးတော့ရုပ်တရက်ကောက်ကန်ကနေမပြောင်းရတော့ဘဲနဲ့မရွှေ့ရတော့ဘဲနဲ့လက်ရှိနေရာမှာပဲဆက်လက်ပြီးတော့တည်တန့်ခိုင်မြဲသွားတာမျိုးတွေဖြစ်တတ်တယ်နောက်ယာတုတိုးတာလာသာတိုးတာနေရာကောင်းရတာတွေကြုံရတတ်တဲ့အချိန်ကလာဖြစ်ပါတယ်အဲ့တော့ကုမ္ပဏီလုပ်ငန်းတွေအစိုးရလုပ်ငန်းတွေမှာတာဝန်ထမ်းဆောင်နေတဲ့တောက်ကြသားသမီးတွေအတွက်ဆိုရင်အလုပ်မှာအခွင့်အရေးပေါ်တတ်တယ်လို့ပြောမှာဖြစ်တယ်အလုပ်ထဲမှာအခွင့်အလန်းပေါ်တတ်တယ်လို့ပြောမှာဖြစ်တယ်အလုပ်ထဲမှာယာတုတိုးတတ်တယ်လာသာတိုးတတ်တယ်နေရာကောင်းရတတ်တယ်အဖက်ဖက်ကနေအဆင်ပြေတတ်တယ်နောက်ကို့အတွက်ယာတုကြီးတဲ့
ကိုယ်တဲ့ဩဒါနာကြီးတဲ့အထက်လူကြီးဟာဆရာသမားကကိုယ်ဝိုင်းဝန်းပြီးတော့ကူညီပံ့ပိုးပေးမှုတွေကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့ဒီကာလမှာကျွန်တော်တို့ကြာသာတောက်ကြသားသမီးတွေထဲမှာဒီကာလမှာအာတဏှာနဲ့တဏှာပြောင်းမဲ့ရွှေ့မဲ့ကိစ္စအတွေ့စိတ်ထဲမှာပေါ့နော်အာတွေးရဖြစ်နေတယ်မတင်မကြဖြစ်နေတယ်သူတွေချင်းမပြောင်းလို့ရရင်မပြောင်းဖို့ပို့ပြီးတော့ကျွန်တော်ကအကြံပေးနေတာပေါ့နော်အာတဏှာနဲ့တဏှာတမျိုးကနေတမျိုးဌာနတစ်ခုကနေဌာနတစ်ခုလုပ်ငန်းတစ်ခုကနေလုပ်ငန်းတစ်ခုကိုပြောင်းဖို့ရွှေ့ဖို့အတွက်စိတ်ထဲမှာပြောင်းလဲပြောင်းနေတယ်လက်ရှိနေရာမှာလည်းပဲညှော်လင့်ချက်တွေများရှိမလားမသိဘူးပေါ့အဲ့စိတ်ထဲမှာအဲ့လိုမျိုးဖြစ်နေတာပေါ့ဖြစ်နေလို့ချင်းကျွန်တော်အနေနဲ့အကြံဉာဏ်ပေးတင်တာမပြောင်းတဲ့ဘက်ကိုပို့ပြီးတော့ဦးစားပေးပြီးတော့ဟိုရွေးချယ်တင်တယ်ပေါ့နော်ပြောင်းတဲ့ဘက်ကိုမရွေးနဲ့မပြောင်းတဲ့ဘက်ကိုရွေးချယ်တင်တယ်လို့အကြံဉာဏ်ပေးတင်နောက်တော့အထိုင်လုပ်ငန်းနေနဲ့ကုန်တယ်လုပ်ငန်းနေနဲ့ဆိုရင်အထိုင်လုပ်ငန်းကိုရွေးချယ်တင်အထိုင်လုပ်ငန်းကိုဦးစားပေးပြီးတော့စ조사အထောက်တင်တဲ့အချိန်ကလာဖြစ်တယ်အဲ့တော့ဒီကလာမှာကိုယ်ပိုင်လုပ်ငန်းလုပ်နေတဲ့လူတွေအကျိုးပေးတယ်အကုံဆုံးဆိုင်တို့ကုံကြောင်းဆိုင်တို့ဝက်ရှော့တို့စသဖြင့်အထိုင်လုပ်ငန်းတွေရှိတယ်ကုမ္ပဏီလုပ်ငန်းတွေအဲ့လုပ်ငန်းတွေဆိုရင်အကျိုးပေးတယ်နောက်ခရီးသွားလုပ်ငန်းတွေနဲ့ပတ်သက်ရင်တော့နည်းနည်းလေးအဆင်မပြေမှုလေးတွေကြုံရတတ်တယ်ထင်းငော့ကြံ့ကြာမှုလေးတွေကြုံရတတ်တယ်နောက်နိုင်ငံခြားခရီးကိစ္စတွေပြည်တွင်းပြည်ပခရီးနဲ့ပတ်သက်တဲ့ကိစ္စတွေနောက်တော့ခရီးသွားလုပ်ငန်းတွေကားလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့လုပ်ငန်းတွေတဲ့တောက်ကြသားသမီးတွေဆိုရင်နည်းနည်းလေးနောင်နေမှုလေးတွေကြံ့ကြာမှုလေးတွေအဆင်မပြေမှုလေးတွေဖြစ်တတ်တယ်။ကုမ္ပဏီလုပ်ငန်းကားလုပ်ငန်းဝက်ရှော့ရွှေဆိုင်အထိုင်ချပြီးတော့လုပ်ရတဲ့လုပ်ငန်းတွေမှာဆိုရင်တော့အကျိုးအမြတ်ရခြင်းတွေ၊ကံကောင်းခြင်းတွေ၊အောင်မြင်ခြင်းတွေရတတ်တယ်။ယာတုတို့တာတွေ၊လာစာတို့တာတွေနေရာကောင်းရဖို့ကြိုးစားအားထုတ်နေတဲ့တောက်ကြသားသမီးတွေဆိုရင်အလုပ်ထဲမှာအခွင့်အရေးပေါ်တတ်တဲ့အခွင့်အလမ်းပေါ်တတ်တဲ့အဆင်ပြေတတ်တယ်။အဲ့တော့ဒီကလာမှာကိုယ့်ဘက်ကနေပြီးတော့မမမမယက်တီပေးမဲ့သူကဘသူဖြစ်နိုင်လဲဆိုရင်ကိုယ့်ရဲ့အထက်လူကြီးဖြစ်နိုင်တယ်ကိုယ့်ရဲ့ဆရာသမားလိုပုဂ္ဂိုလ်ဖြစ်နိုင်တယ်ကိုယ်အင်မတန်ချစ်ခင်တဲ့ကိုယ်ပဲအင်မတန်လေးစားတဲ့ကိုယ့်ရဲ့အထက်လူကြီးဆရာသမားလိုပုဂ္ဂိုလ်ကကိုယ်ဝိုင်းဝန်းကူညီပံ့ပိုးပေးမှုကြောင့်အဆင်မပြေဖြစ်တတ်ပါအဆင်ပြေတတ်တာပေါ့နော်နောက်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နိမိတ်မှာကြတော့ဒုတ်ချောင်းခုနှစ်ချောင်းတဲ့နိမိတ်ကြတာပေါ့နော်ဒုတ်ခုနှစ်ချောင်းမှာကြတော့လူတစ်ယောက်ကဒုတ်ချောင်းတစ်ချောင်းကိုကန်ပြီးတော့မတ်တက်ရနေတယ်တခြားဒုတ်ချောင်း၆ချောင်းကအဲ့လိုထိုးနှက်နေတယ်ဆိုတဲ့နိမိတ်ကြအော်ဆွေမျိုးသားချင်းတွေရဲ့ဆွဆွဲချင်းပြောဆိုချင်းတွေခံရတတ်တယ်။နောက်လူမှုရေးနဲ့ပတ်သက်ရင်မိတ်ဆွေအစ်စ်တွေအပေါင်းအသင်းအစ်စ်တွေတကယ်ချင်းအစ်စ်တွေရတတ်တယ်။ငွေချင်းနဲ့ပတ်သက်ပြီးတော့နည်းနည်းလေးတယောက်နဲ့တယောက်အခြေအနေစကားအခြေအနေလေးတွေပြောပြီးတော့မှအဆင်ပြေသွားတတ်တယ်။ရစရာကြီးတဲ့ငွေတွေဆိုလည်းစကားနည်းနည်းပြောရတတ်တယ်။ပေးစရာကြီးတဲ့ငွေတွေဆိုရင်လည်းစကားအတိုက်ခံလေးတွေပြောပြီးတော့မှအဆင်ပြေသွားတတ်တယ်။နောက်တစ်ခုကကျန်းမာရေးနဲ့ပတ်သက်ရင်တော့ဖျားရနာတာ၊ရာသီတုပ်ကွေးဖြစ်တာလေးတွေကြောင့်ဆေးရုံစည်းကမ်းရောက်ရှိသွားတတ်တယ်။နောက်တစ်ခုကပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့အင်မတန်မှချောချောမောမောနဲ့အဆင်ပြေတတ်ဖို့ရှိတယ်။နောက်တောက်ကြသားသမီးတွေကအခြေအနေတော်ရင်းနဲ့ပတ်သက်ရင်တော့ကံကြမ္မာလဲပိဆိုတာကောင်းသောအပြောင်းလဲဖြစ်မယ်။အဆင်မပြေရနဲ့အဆင်ပြေလာမယ်။ဝေးရကနေနီးလာမယ်။ဒုက္ခတွေကနေပြီးတော့ဒုက္ခဖြစ်ပြောင်းလဲလာမယ်။ကောင်းတဲ့ဘက်ကိုပြောင်းလဲလာဖို့ရှိတယ်။ဒါတောက်ကြသားသမီးတွေအတွက်ဒီဘက်တာကြုံတွေ့ရမယ်။ကံကြမ္မာအဆိုးကောင်းတွေအတွက်ဒုက္ခကျပွင့်တဲရောနမိတ်ကိုတဲရောကခန္ဓာကကြပြီးတော့ကံကြမ္မာဖတ်ကြားပေးခဲ့တာဖြစ်ပါတယ်။သောတာသာသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာဆိုရင်အဖြူရောင်ကောင်းပါတယ်။အဲ့တော့အကြောင်းကြီးကကိစ္စကြီးတဲ့အခါအဖြူရောင်လေးတွေဝတ်ပါဆောင်ပါ။ဒီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့သောတာသာသမီးတွေဆိုရင်တုံညာကနန်းများများပါတဲ့နော်တုံညာကနန်းများများပါတဲ့နံပါတ်တွေရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုရွှေထီးကတ်လူပူဇော်ပြီးတော့ဆုတောင်းပေးပါပါတော့။အញ្ញံကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။တောက်ကြသားသမီးကျွန်တော်ရဲ့မိတ်ဆွေအပေါင်းကိုယ်ကြီးကျမ်းပါခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုတောင်းမေတ္တာများလှိုက်လိုက်လဲလဲပို့သပေးလိုက်ရပါတယ်နော်အဲ့တော့စနေသားသမီးတွေအတွက်ကျွန်တော်တို့ဟောစကံလေးစပြီးတော့ဖတ်ကြပေးမှာဖြစ်ပါလေစနေသားသမီးတွေအတွက်ကြားလာတဲ့တေတော်နမိတ်ကသတ္တဝါဆိုတဲ့နမိတ်ကြားလာပါနော်သတ္တဝါဆိုတဲ့နမိတ်ကဘာကိုညွှန်ပြတာလဲဆိုတော့မျှော်စင်ဆိုတဲ့နမိတ်ကြားလာပါအဲ့တော့ကောင်းကင်ရဲတိုက်ကြီးတစ်ခုကိုမိုးကြိုးပြစ်လိုက်တဲ့အတွက်ရဲတိုက်ကခေါင်မိုးကြီးဟာပွင့်ပွင့်သွားပြီးလည်းပြီးတော့မီးလောင်တယ်လောင်ပြီးတဲ့အခါကျတော့အဲ့ဒီတမှာရှိတဲ့လူနှစ်ယောက်ကလွင့်စင်ကြလာတဲ့တဲရော့နမိတ်ဖြစ်ပါတယ်အဲ့တော့ဒီတဲရော့ကတ်ကသတ္တဝါတဲ့တဲရော့ကတ်ကကျွန်တော်တို့တဲရော့ကတ်58ချက်ထဲမှာအဆိုးဆုံးဆိုတဲ့နမိတ်လို့ပြောမှဆိုရင်တော့မှားမှန်မတင်ပါဘူးသူကကျတော့ရုတ်တရက်မမျော်လင့်မဲနဲ့ဘေးအန္တရာယ်တွေရောက်လာတတ်တယ်
ယုတ်တရားမမျှော်လင့်မနဲ့ဘေးရန်နေရဲဆိုတာဘလို့ဘေးရန်နေရဲမျိုးလဲဆိုရင်တဲ့တဘာဝဘေးရန်နေရဲကြီးကြာရောက်တတ်တဲ့နမိတ်ဖြစ်ပါတယ်သူကမိုးကြိုးပြက်တယ်ဆိုတဲ့နမိတ်ပူညွန်ပြလာပါနော်တော့စနေသားသမီးတွေကဒီကလာမှာဘာလို့သတိထားရမလဲဆိုတော့ယုတ်တရားမမျှော်လင့်မနဲ့တဘာဝဘေးရန်နေရဲတွေနဲ့ပတ်သက်ရင်အထူးသတိထားပါပေါ့နော်မာရေဘေးလိုဟာမျိုးမိဘေးလိုဟာမျိုးလျှက်စစ်ဘေးရန်နေရဲလိုဟာမျိုးနောက်ယုတ်တရားမမျှော်လင့်မနဲ့အိမ်ကတခုခုထိခိုက်သွားတာမျိုးပျက်စီးသွားတာမျိုးအဲ့လိုမျိုးတွေဖြစ်တတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်အဲ့တော့တဘာဝဘေးရန်နေရဲတွေနဲ့ပတ်သက်ရင်အထူးသတိထားဖို့စနေသားသမီးတွေကိုပထမဦးဆုံးပြောကြပါလေပေါ့နော်နံပါတ်1ကလျှက်စစ်နဲ့ပတ်သက်ပြီးတော့ဂရုစိုက်ရလျှက်စစ်ရှိတဲ့အိမ်တွေစနေသားသမီးတွေဆိုရင်မီးတွေပါတွေကိုအကြောင်းပြုပြီးတော့စိတ်ညစ်ရတတ်တယ်စိတ်တော့ကရောက်ရတတ်တယ်နောက်လျှက်စစ်ဝါယာကျိုးရှော့ဖြစ်တာတွေပါတွေဖြစ်တတ်တယ်အသက်အန္တရာယ်ကိုတော့မရှိဘူးအသက်အန္တရာယ်မရှိသည့်တိုင်အောင်ပြောဓာတ်လိုက်တာတွေပါတွေဝါယာကျိုးဓာတ်လိုက်တာတွေပါတွေအဲ့လိုမျိုးတွေဖြစ်တတ်အဲ့တော့အဲ့လိုလေးတွေသတိထားရမယ်နံပါတ်3ကတော့စီးပွားရေးလုပ်ငန်းလုပ်နေတဲ့လူတွေကိုယ်ပိုင်စီးပွားရေးလုပ်ငန်းလုပ်နေတဲ့လူတွေကိုယ်ပိုင်လုပ်ငန်းနဲ့ကြီးပွားနေတဲ့ချမ်းသာနေတဲ့အောင်မြင်နေတဲ့လူတွေဆိုရင်အထူးသတိထားမှာတော့မင်းပေးမင်းနဲ့တင်တတ်တယ်ပေါ့နော်။နောက်ဥပဒေနဲ့ရုပ်တရက်မမျှော်လင့်မဲ့နဲ့အကင်ခံရတာမျိုးတွေဖြစ်တတ်တယ်။နောက်တစ်ခုကသူများကကိုယ့်ရဲ့အောင်မြင်မှုတွေကိုမနာလိုလို့အတုအထောင်ခံရတာမျိုးတွေဖြစ်တတ်တယ်။အဲ့ဒါလေးတွေလည်းသတိထားပါ။သတ္တဝါကတ်တိဘေးရန်ရေကိုညွန်ပြတယ်အဲ့ဒါလေးတွေဂယုဆိုင်ပါစိတ်ညစ်အောင်စိတ်ဒုက္ခရောက်အောင်စိတ်ဒုက္ခဖြစ်အောင်ပြောပြပေးခြင်းမဟုတ်ပါဘူးကြိုတင်ပြီးတော့သတိထားလို့ရမယ်ဘေးအန္တရာယ်တွေနဲ့ပတ်သက်ပြီးတော့နည်းနည်းဂယုဆိုင်ဖို့လိုအပ်တာလေးတွေကိုပြောပြပေးခြင်းဖြစ်ပါတယ်နောက်စီးပွားရေးနဲ့ပတ်သက်ပြီးတော့လုပ်ငန်းဆောင်တာတွေနဲ့ပတ်သက်ပြီးတော့ဘယ်လိုပြုလုပ်သင့်တယ်လဲဆိုရင်ကျွန်တော်တို့အဘာမင်းသိန်ခါပြောတဲ့နမိတ်ပြောတဲ့စကားတစ်ခွန်းရှိပါတယ်အဲ့ဒါဘာလဲဆိုတော့ပျော်ကြရင်ဖြိုချပြလိုက်ပါဆိုတဲ့နမိတ်ဖြစ်ပါတယ်အဲ့တော့ပြောကြရင်ပြောကြဆိုတာဘယ်လိုဟာမျိုးကိုပြောတာလဲဆိုဥပမာတချို့လုပ်ငန်းတွေတအားကြီးမကောင်းပေါ့နော်လုပ်ငန်းတွေတအားကြီးမကောင်းဥပမာအိမ်တိုင်းကပြောကြတော့မှဖြစ်နေတယ်အိမ်တိုင်းကပြောကြတော့မှဖြစ်နေတဲ့အချိန်မှာနောက်ဘက်ကိုရိုင်းသွားတဲ့အခါကျတော့နောက်ဘက်ကကြားကန်တယ်လို့ခေါ်တာပေါ့ဒေါက်ထောက်တာပေါ့ဒေါက်ထောက်တဲ့အခါကျတော့နောက်ဘက်ကဒေါက်တွေထောက်လိုက်တဲ့အခါကျတော့နောက်ဘက်ကိုမပြိုတော့ဘူးရှေ့ဘက်ကိုရိုင်းဘေးကိုရိုင်းဘေးကနေဒေါက်ထောက်ဟိုဘက်ရိုင်းဟိုဘက်ရိုင်းတော့ဟိုဘက်ကဒေါက်ထောက်ဒီဘက်တန်းရိုင်းတောက်တောက်နီလန်းပေါင်းစုံနဲ့ကြိုးစားရင်ကြိုးစားရင်နဲ့ပို့ပို့ပြီးတော့ဆိုးရွားလာတာမျိုးညွန်ပြတာပေါ့နော်အဲ့တော့ကိုယ်ပိုင်စီးပွားရေးလုပ်ငန်းလုပ်နေတဲ့လူတွေအလုပ်ကိုင်းနေတဲ့ပတ်သက်ရင်မကောင်းဘူးဆိုရင်ရက်ဆိုင်လိုက်တာကောင်းပါတယ်ဖြတ်သိမ်းလိုက်တာကောင်းပါတယ်ပြီးတော့မှအစ်စ်ပြန်ဆလိုက်တာကောင်းပါဒါကျွန်တော်တို့ကဘာစရာကြီးမင်းသိန်းကပြောတယ်ပြိုကြရင်ဖြိုချလိုက်ပါဆိုတဲ့စကားကိုတဲတော့နမိတ်နဲ့ပြောပြခြင်းဖြစ်ပါတယ်နော်အဲ့တော့စီးပွားရေးမကောင်းဆိုရင်ရက်လိုက်ပါအလုပ်မကောင်းဆိုရင်အလုပ်ကနေထွက်လိုက်ပါနောက်ပြီးတော့မှအစ်စ်ပြန်ဆပါနောက်စီးပွားရေးကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေအခြေအနေမကောင်းဆိုရင်ရက်ပလိုက်လုံးဝရက်ပလိုက်ဖြတ်သိမ်းပလိုက်ဖြတ်သိမ်းပြီးတော့အစ်စ်ပြန်ဆပါမတူညီတဲ့အစ်စ်တွေကိုပြန်ဆပါမတူညီတဲ့လုပ်ငန်းတွေကိုပြန်ဆပါနော်အဲ့လိုမျိုးပြောခြင်းဖြစ်ပါတယ်ဒါစနေသားသမီးတွေလည်းကြားလာတယ်တဲတော်နမိတ်ကိုကျွန်တော်ကဖတ်ကြားပေးခြင်းဖြစ်ပါတယ်နောက်ဆွေမျိုးသားချင်းတွေထဲမှာရုပ်တရက်မမျှော်လင့်မဲနဲ့နာရေးတွေပါလေပေါ်တတ်ပါတယ်နော်နောက်လူမှုရေးနဲ့ပတ်သက်ပြီးတော့သူများကကိုယ်နောက်ကျောကိုဓာတ်နဲ့ထိုးတာမျိုးတွေဖြစ်တတ်ပါတယ်လူယုံတတ်တာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့လူမှုရေးနဲ့ပတ်သက်ရင်လည်းအထူးသတိထားပါလူမှုရေးနှိပ်စက်ခံတတ်ပါတယ်သူများပြဿနာကိုယ်ပြဿနာဖြစ်တတ်တယ်သူများဝင်တို့ဝင်ဖို့ကကိုယ်ဝင်တို့ဝင်ဖို့ဖြစ်တတ်တယ်သူများဖြည့်ချင်းရမယ့်ပြဿနာကိုကိုယ်ကလိုက်ပါပြီးတော့ဖြည့်ချင်းရတယ်အဲ့တော့အာမခံတဲ့ကိစ္စတွေချီးငားတဲ့ကိစ္စတွေလုံးဝမလုပ်သင့်ဘူးလို့ပဲအကြံဉာဏ်ပေးခြင်းပါတယ်နော်နောက်ငွေချင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့ခွဲပလားတွေကနေပြီးတော့ရေတွေဖြာကြတဲ့နမိတ်ဆိုတော့ပုံမှန်တိုင်းစီးပွားရေးတွေအဆင်ပြေဖို့ရှိတယ်ငွေချင်းလေးတွေအဆင်ပြေဖို့ရှိတယ်ဝင်ငွေထွက်ငွေလေးတွေမျှတာဖို့ရှိတယ်အဲငွေချင်းနဲ့ပတ်သက်ရင်တော့အေးအေးချမ်းချမ်းနဲ့အဆင်ပြေဖို့ရှိပါတယ်အဲတော့ကိုယ့်ရဲ့ပုံမှန်တိုင်းငွေဝင်လမ်းကြောင်းတွေကတော့ဝင်နေမယ်ရစရာကြီးတဲ့ငွေလေးတွေရနိုင်မယ်ပေးစရာကြီးတဲ့ငွေတွေရပေးနိုင်မယ်နောက်ငွေချင်းနဲ့ပတ်သက်တဲ့အခက်အခဲတွေပြေလည်နိုင်တယ်ပေါ့နော်အဲ့တော့ကျမ်းမာရေးနဲ့ပတ်သက်ရင်တော့အရန်စိုးစိုးရွားရွားအញ្ញံခိုက်တယ်ကြီးကြီးမားမားအញ្ញံခိုက်တယ်မရှိဘူးကျမ်းမာရေးကံစားတာကောင်းတယ်အထူးကောင်းတယ်ကျမ်းမာရေးမညံဘူးပေါ့နော်နောက်တစ်ခုကကျွန်တော်တို့ပညာရေးမှာကျတော့ဒသန်းနမိတ်ကျတော့ဒသန်းရဲ့အတိတ်ပဲကျတော့ထုံးလင်းတောက်ပတ်တဲ့နမိတ်ဆိုတော့ပညာရေးလည်းကောင်းပါသောင်းပွဲဖြေတာသင်တန်းတက်တာအဲ့ဒါတွေကောင်းတယ်လူငယ်တွေအတွက်ကောင်းပါနောက်ချေးရင်တော်ရေးနဲ့ပတ်သက်တဲ့တဲတော်နမိတ်မှာကျတော့ခွက်လူလင်ဆိုတဲ့နမိတ်ကျတာပေါ့ခွက်ပလားလေးကိုလူလင်တယောက်ကမြင်းစည်းရဲမဲ့တယောက်ကတဲဆောင်လာတဲ့နမိတ်ဆိုတော့
ဒါအင်မတန်မှကောင်းတယ်သတင်းကောင်းကြားရတာပေါ့နော်ချစ်သူနဲ့အတူတူခရီးသွားခြင်းတွေကြုံရတတ်တယ်ချစ်သူနဲ့အတူတူကုသိုလ်ပြုတဲ့ခရီးတွေသွားရတာမျိုးတွေကြုံရတတ်တယ်ခရီးနဲ့ပတ်သက်ရင်ကောင်းတယ်စီးပွားရေးနဲ့ပတ်သက်ရင်ကောင်းတယ်အဲ့တော့အခြေအနေတော်ရေးနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းကံကောင်းခြင်းတွေစုမှုနေတဲ့နမိတ်ဖြစ်ပါတယ်အဲ့တော့ဒါစနေသားသမီးတွေအတွက်တဲတော်နမိတ်မှာဆိုရင်တဘာဝဘေးအန္တရာယ်သတိထားပါဥပဒေနဲ့မလိုကင်းတဲ့ကိစ္စတွေသတိထားပါသူများတွန်းတာတိုက်တာကြောက်ကြတာသတိထားပါဘောနော်အဲ့ဒါလေးတွေကတော့ကြိုပြီးတော့သတိထားနိုင်အောင်ပြောပြပေးခြင်းဖြစ်ပါတယ်အဲ့တော့စနေသားသမီးတွေတို့ကကြိုးပေးတယ်ကံကောင်းစေတဲ့အကြောင်းဆိုရင်အနီရောင်နဲ့အပြာရောင်နဲ့ကောင်းပါတယ်ထီတော့တာတွေကံသမဲတို့တွေဝါသနာပါတယ်စနေသားသမီးတွေဆိုရင်တေစာ6စုံ6စာတေစုံစတဲ့နံပါတ်တွေရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော့မြတ်ကြီးကိုအုံသီးစိတ်9စိတ်ကတ်လူပူဇော်ပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ကျွန်တော်မိတ်ဆွေတနေသားသမီးတွေလည်းပဲကိုယ်ကြီးကျမရှင်စိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေလိုရာဆန္ဒတစ်လုံးတစ်ပါးလည်းရရှိနိုင်ကြပါစေကျန်တဲ့အောင်လို့ဆန္ဒမြတ်ကြပါစေလို့အားလုံးကိုဆုတောင်းမြတ်တာများလှိုက်လှိုက်လှဲလှဲပို့တာပေးလိုက်ရပါတယ်နော်